မြန်မာလုံးမင်းမင်္ဂလာပါရှင်ကျမတို့ရဲ့ channel လေးရာနေ့စဉ်နဲ့အမျှထူးထူးခြားခြားသတင်းအကြောင်းအရာများကိုတင်ဆက်ပေးနေတာမလို့ ပရိသတ်ကြီးရဲ့အနုပညာလောကမှာဆွဲမက်စရာအလှတရားတွေကြောင့်ပုရိသပရိသတ်တွေကြောင့်အမြဲရေပန်းစားအောင်မြင်နေသူကတော့တင်စာဝင်းကျော်ပဲဖြစ်ပါတယ်။ချစ်လက်တွေလျာပြီးအကျိုးစားကြလွန်တဲ့ပင်ကိုအလှတရားတွေကိုပိုင်ဆိုင်ထားတဲ့အပြင်အမိုက်စားဖက်ရှင်လေးတွေကြောင့်လည်းပရိသတ်တွေရဲ့စိတ်ဝင်စားမှုကိုအပြည့်အဝရရှိထားသူလေးပါ။တင်စာကတော့ သူမရဲ့အနုပညာလှူရှားမှုလေးတွေကိုအမြဲတမ်းမျှဝေလေ့ရှိသလိုဆွဲအားဖြင့်လည်းလမ်းစားပုံရိပ်လေးတွေနဲ့လည်းဖန်ဆားတတ်သူလည်းဖြစ်ပါတယ်။အခုတစ်ခါမှဆိုရင်လေတင်စာဝင်းကျော်ဟာလေ့ကျင့်ခန်းအားကစားတွေကိုအမြဲမပြတ်လုပ်ခဲ့လို့မိမိုက်နေတဲ့ခန္ဓာကိုယ်အမိုက်စားပုံလေးတွေကိုရှင်ပတ်ချဲကအချစ်တွေကိုမင်းမြင်လားဆိုတဲ့စာသားလေးနဲ့အတူသူမရဲ့လူမှုကွန်ရက်စာမျက်နှာမှာဖော်ပြလာတာပဲ
က်တွေအတွက်တင်ဆက်ပေးလိုက်ရပါတယ်စိတ်ဝင်စားပွဲသတင်းကြောင်းရများကိုနေ့စဉ်တင်ဆက်ပေးနေမှာဖြစ်လို့ channel လေးကို subscribe လုပ်ပြီးဘေးကခေါင်းလောင်းလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်ရှင်